လဲဒါကတော့เนาะကယ်နီကိုရိုင်းပေါ့เนาะတောက်ပြီးတော့အဲ့လိုမျိုးကြိုက်လို့ထုတ်တဲ့ဆီလစ်အဲတခုပါဟုတ်ဒါတော့သူစီစဉ်တာပေါ့เนาะဒီပုံစံမျိုးလေးရိုက်ချင်တယ်ဆိုတော့ဒီပုံစံမျိုးလေးကျွန်တော်ပို့ပြီးစီစဉ်ပြပါပို့ပြီးတော့လည်းကောက်ပါတယ်ဒီမှာရှိရဲ့ location နဲ့လည်းဒီဝစားနဲ့ကလည်းအရင်လိုက်ဖက်တဲ့အတွက်မြင်ရတယ်တမျိုးစမ်းတာပေါ့ဟုတ်အများကြီးပါပဲတရုတ်ဆောင်တွေအများကြီးအဲ့လိုဘယ်သူနဲ့တွဲရမယ်လို့မဟုတ်အကုန်လုံးညပြီးတော့အဲ့လိုအတွဲတွေရိုက်သွားမှာပါဟာအဲပြောပါတယ်လုံးလက်လက်ပေါ့ပေါ့ပါပါလေးပဲငယ်ချင်းချင်းဆိုတော့သူကတော့ကမယ်ပြောတယ်လိုကအောင်မလဲမသိနောက်ပိုင်းလည်းတွဲဖြစ်တယ်ပြီးတော့ညီမလေးလိုလည်းချစ်တယ်ပြီးတော့သူ့ရဲ့ရွှေပိုလန်ဆေးပေါ့เนาะကျောင်းသားလေးရိုက်ဖို့တကန်းလန့်တဲ့အတွက်ဟိုဝိုင်းမြောက်ကူညီပေးရပါဟုတ်ဟာဖီလီကတော့ဟိုဘာမှတော့ထရီတူတော့မရှိဘူးပေါ့เนาะဒါပေမဲ့ပို့ဖွဲ့သားတွေကြီးပဲအကုန်လုံးရရတဲ့အတွက်တော့ဟိုကြိုးဖို့တော့ကောင်းပါတယ်ဒါလေးကဟုတ်ကနေတော့အခုဒီအနုပညာပေါ့နော်ကိုဝသနာပါရဲ့အတွက်ကြောင့်မလို့အသက်အရွယ်တစ်ခုလောက်ထိလှုပ်တယ်အဲလှုပ်ပြီးတော့အခုဒါအသက်အရွယ်တစ်ခုရပြီဆိုတော့စီးပွားရေးပဲကူမဖြစ်တဲ့အတွက်ကနေအခုစပြီးတော့ခြေလန်းလိုက်တာပါပြီးတော့တကယ်တဲ့အားလုံးလည်းတောက်တုံးကြီးကြပါလို့အဆင်ပြေပါပါလို့ကနေကိုရိုင်းဒါကြိုက်လို့ထုတ်ထားတဲ့ project ဖြစ်တဲ့အတွက်ဟုတ်